ันนี้เราไม่มาวันนี้อุจจาระไม่เอาของอะไรตัวเราเลี้ยงสัตว์ดีจุดยาวไปดูยาไม่ใช่ตัวเจ้าเลยเอาเนื้อไปเล่าเนี่ยขออะไรเนื้อขาจุดไปไม่ดูขออะไรเนื้อที่เราดูนี่ไม่ดูเจ้าไปไม่ไล่จราจรขออะไรเราโมนีมาตัวสาวเรามาดีอ่ะนะตัวเต็มรถทั้งกับตัวแม่เลยอันนี้เราเต็มรถทั้งกับตัวเราบ้าอุบะอะไรบ้าลูกอะไรจะรู้ไม่ได้ไม่ตีลูกปีอะไรเนี่ยปีอะไรขาจะรู้จะไม่เห็นตัวเองจะไม่อาดูอะไรเนี่ยตัวคนเราไหวเมื่อจะมาเอาจะรู้ไม่มาเอาเราติดยิ้มชิวแล้วไม่ไม่เอาเดือดแล้วตัวเนี่ยจะรู้จะมาแกยังไม่ติดยองเลยชิวเลยเราดีอะไรแกยังรู้ดีไงมาวันนี้ฉันว่าจะมาเลยตัวผมจะไปพาเรามาดูดูว่าเสียไลฟ์เราရှင်ကုန်မြို့လေကောင်မှာတက်ထောက်ခံပွဲဆန္ဒပြသူတွေဟာဓာတ်ထိုးတဲ့အထိရန်ငါခဲ့ပြီးအဲ့ဒီပွဲမှာလိုက်ပါခဲ့တဲ့စက်ကြီးခနောင်တူမြို့ကဒေသခံ၈ဦးကို Happy Taxi Family လူမှုအထောက်အကူပြုပရိဒ်အသင်းကဖမ်းဆီးခဲ့ပါတယ်။အဲ့ဒီနောက်စက်ကြီးခနောင်တူမြို့နယ်အုပ်ချုပ်ရေးမှူးစီအနံခဲ့ပြီးတက်ထောက်ခံပွဲပါဝင်သူတို့ကသူဘလို့ပါဝင်ပြစ်ခဲ့တယ်ဆိုတာကိုမြို့ကန်လူလူကိုပြန်လည်ရှင်းပြခဲ့ရတာဖြစ်ပါတယ်။တမရထောက်ခံပွဲမှာပါဝင်ခဲ့တယ်လို့ဒေသခံ၈ဦးကဝန်ခံခဲ့ပြီးသူတို့ကိုဥဆောင်ခေါ်ယူသူတွေကစေကြီးခနောင်တူမြို့မှာပဲနေထိုင်တဲ့ပြည်ခိုင်ပြိုးပါတီဝင်ဦးစုစုနဲ့ဒေါ်မမာဝင်းတို့ဖြစ်တယ်လို့ဆိုပါတယ်။သူတို့နဲ့ငွေတိုးမကင်းလို့အခုလိုလိုက်ပါခဲ့ခြင်းဖြစ်တယ်လို့အများပြည်သူကပြန်ရှင်းပြပြီးသူတို့အနေနဲ့တော့ဓာတ်ထိုးရန်ကားချင်းကားမှန်တွေရိုက်ခွဲခြင်းတွေမပြုလုပ်ကြောင်းညှက်ဆန်ပါတယ်။တော့ဘာလို့ခုမှဒီမှာဒီပါသာထိခိုင်းအောင်ပါလို့ခုမှမလုပ်ဘူး။ကျင်းတယ်ကောင်။ကျင်းတယ်ကောင်။အခုမီဒီယာမှာတက်လာနေရည်လည်းရှိရနော်။ဟုတ်ကဲ့။အဲ့ဒါဆိုရင်အမားတို့ကဒီကားမှန်နေရိုက်ခွဲတဲ့အမှုရောမောင်လေးတို့ပါခဲ့လား။32လမ်းတောင်းတော့ကားမှန်နေရိုက်ခွဲတဲ့အမှုပါ။အဲ့ဒါလေကျွန်တော်တို့မသိဘူးကျွန်တော်တို့ပြန်လာတယ်။ဟိုကနေပြီးတော့လူတွေအကုန်လုံးကွဲတော့ပြန်လာကြတယ်။ပြန်လာတော့ကားသုံးသီးမှာတယ်။ကားသုံးသီးမှာတော့အရှိရတူပြီးသွားတယ်။အမေရလူကြီးကကျွန်တော်တို့ရှိရောက်။ရှိရောက်မို့အားလုံးပေါင်းသူရရှိရောက်ဝက်၄ရောက်၁၂ရောက်ရှိတယ်ပေါ့လို့။ဒီရောက်သွားထွက်သွားတယ်ဒီရောက်ကအလုပ်ကိုအခုရိုးရိုးဖြစ်နေတယ်ထွက်သွားကြတယ်အဲ့ဒီတော့မမဝင်အဲ့ဒီတော့မမဝင်ရဲ့အဖေပါတယ်သူ့အဖေနာမည်ပြောပြလို့ရပါမှာဥတင်မောင်ဥတင်မောင်နဲ့တော့အဲ့လိုသူ့ဖုန်းကနေထွက်လာတယ်ဘောတော့အဲ့ဒီလိုတအားဒီမှာဒီလိုဖြစ်နေပြီသူအဲ့ဒီအဖေလည်းပါတယ်လာခဲ့ပါဆိုတော့အေးတဲ့ငါအခုချင်းလာခဲ့မယ်တဲ့ပြီးတော့သူဥတင်မောင်ရဲ့ရိတ်လည်းပြောက်သွားတယ်ကျွန်တော်တို့၃ယောက်ပါတယ်မှာထားတာသူတို့ပြန်တဲ့လူတွေပြန်มาပြေးနေကြတယ်လေတဲ့ခါမှာသူတို့ကအကုန်လုံးရိတ်လေးပြောက်သွားတယ်ပြောက်သွားပြီးတော့နောက်တော့ဖုန်းဆက်တော့ကျွန်တော်နဲ့ဖုန်းမပြောက်ဘူးသူတို့နဲ့တော့ဖုန်းဆက်တော့မလုပ်နဲ့တဲ့အတီးအလူတွေကပေးငေါ့ဖုန်းဆိုပြီးတော့ပြောပြောလိုက်တဲ့ခါမှာသူတို့ဘာလဲပြောလဲမသိဘူးဘယ်တော့သူကမလာနိုင်ဘူးလို့ပြောတယ်သူတို့ဘာကတ်လို့နေတဲ့ဟုတ်ကဲ့သူတို့ဖုန်းဆက်တော့ဖုန်းဆက်ပိတ်ထားတယ်အကင်ဦးပြန်ချတယ်သူတို့ကိုဖန်စီပေးခဲ့တဲ့ Happy Taxi Family လူမှုအထောက်အကူပြုပရိုက်တာတင်ကအငှားရင်မောင်းတူးကတော့ဖန်စီရမိခဲ့ပုံနဲ့အဖြစ်အပျက်တွေကိုခုလိုပြောပါရစေ။ဟောကျွန်တော်တို့မိတဲ့ကားမှာကမိန်းမ9ယောက်နဲ့ယောက်ျားလေး3ယောက်ပဲပါတယ်။ဘိုးဘကလွတ်သွားတဲ့ကားစီးမှာဒုတ်တွေဓာရီနဲ့သူတို့ခေါ်လာတဲ့ခေါင်းဆောင်ပါတယ်။အဲကားစီးကလွတ်သွားတယ်။အဲ့လိုအဲ့ဒီကားလူတွေကခွဲတာ။အဲ့ဒီကျွန်တော်တကယ်ကြီးကားကဘလို့ဖြစ်လဲဆိုတော့ခီးတွေတင်ပြီးတော့ထွက်လာတယ်။ထွက်လာပြီးတော့အဲအောက်ဆန်းကွင်းအကျော်ကျွန်တော်တို့ဘုံမင်းကောင်လမ်းတောင်မီးပွိုင်ထိပ်မှာမီးပွိုင်ထိပ်ကိုတော့ပို့တယ်ပေါ့နော်။ကိုယ်တော့ဒီကောင်ကဘယ်လိုဖြစ်လဲဆိုတော့ဒီဘူရာကြီးနားရောက်လဲကြာကြာနောက်ခန်းခီးတွေကလက်သုံးချောင်းထောင်လိုက်တယ်။အဲအဲ့လိုပေါ့နော်ဒီဟာကိုထောက်ခံတဲ့ဟာပေါ့နော်လက်သုံးချောင်းထောင်တဲ့ဟာမှာအဲ့မှာဟိုဘက်ကတမတော်ထောက်ခံတဲ့လူတွေကသူတို့ကိုလှောင်ရမလားဆိုပြီးတော့ခေါင်းကလူကိုဓာတ်နဲ့ထိုးတယ်ဒရိုက်ဘာကိုလည်းဓာတ်နဲ့ထိုးတယ်။အဲနောက်ကလူတွေကိုလည်းသူတို့ဟိုဟာကုန်းလေးတွေနဲ့ပြစ်တယ်အုတ်ခဲလေးနဲ့ထိုးတယ်တပ်ပတ်မှန်တွေကိုရိုက်ခွဲအဲ့လိုမျိုးအဲ့လိုဖြစ်တဲ့အချိန်မှာကျွန်တော်တကယ်ချင်းကအဲ့ခေါင်းကန်းကခီးတွေကိုဟုတ်ကဲ့တမတော်ထောက်ခံတဲ့ကောင်လေးကတရကဆွတ်ခွပြီးတော့ခေါ်သွားတယ်အခုလက်ရှိတော့အဲ့ဒီခီးတဲ့သတင်းစာနာလုံးဝမရသေးဘူးအခုဖမ်းဆီးရမိသူတွေကိုပြန်လွှတ်ပေးဖို့ရဲတပ်ဖွဲ့ကလာရောက်ပြောဆိုခဲ့ပေမဲ့အများပြည်သူတွေဝိုင်းအောင်လာပြီးနောက်ွယ်ကကြိုးကင်စစ်ခိုင်းသူတွေကိုရှင်းပေးဖို့တောင်းဆိုတဲ့အတွက်မြို့နယ်ထွေးအုပ်ရုံးကိုခေါ်ဆောင်ဖို့သဘောတူညီမှုရရှိခဲ့တယ်လို့အဆိုပါရင်းမောင်းကပြောပါတယ်အဲ့ဒီနောက်စစ်ကြီးခနောင်တူမြို့နယ်လူလူကမြို့နယ်ထွေးအုပ်ရုံးရှိဝိုင်းရံကအများပြည်သူရှိလူလုံးထွက်ပြခိုင်းပြီးဖြစ်စဉ်ကိုမိုက်နဲ့မေးဖြေပြုလုပ်စေခဲ့ပါတယ်။ဖန်ဆီးခံရသူရှိဦးကစေကြီးကနောင်တူမြို့နယ်ကပြည်သူတွေကိုအခုလိုပြန်လည်တောင်းပန်သွားပါတယ်ခင်ဗျာ။